တကယ်ကျ <lok> ွမ anyway, ်းတော်အောင်ပဲမင်္ဂလာပါအန်န िम က်စ်အန်နိမဲကလည်းပြန်နေဂျူဆိုလိုက်ပါရတယ်ကျွန်တော်ဒီနေ့ဆက်ပြီးမဲ့အန်နိမဲကတော့ Call the Night ရဲ့ပြီးဆုံးစ်ပဲဖြစ်ပါတယ်ချီယိုဆူမီကအလုံရှင်တဲ့အတူပြန်လာတော့အိမ်ထိလိုက်ဖို့ပြေးမယ်လို့ပြောတာကြောင့်ញင်းလိုက်ရတယ်အလုံရှင်နာအပူနဲ့အလုတ်ကပြန်လာတဲ့အတိုင်းအရက်သူတောက်ရတာဆင့်ညစ်ဖို့ကောင်းပြီးပြန်မှန်းတာကြောင့်အရှင်ကအနှိမ့်ခံခဲ့တဲ့နာဆူနာစီကိုတွွားတော့တကားဖွင့်ပေးတဲ့ရှာမူရီကိုတွေ့တယ်ချီယိုဆူမီစောင့်နေတုန်းရှာမူရီကအနှိမ့်တဲ့ဝစ်ဆုံနဲ့ထွက်လာခဲ့တယ်မက်ဆေ့ချ်ခေါ်စကြတော့မလားဗျာငါ့ကိုအကြာကြီးစောင့်ခိုင်းပြီးဘာတိချန်နေတာလဲမသိဘူး ချမိုရီကနှိပ်ပေးစင်းနဲ့ငါအခုလုလောက်ပေးတာကနာဆူနာရဲ့အနှံကိုလုချင်လို့မဟုတ်ပဲနဲ့၊ကုညီပေးလိုက်တာလို့ပဲတွေးနေခဲ့တယ်။ပြင်းပြင်းလေးနှိပ်ပေးပါ။ဟုတ်ကဲ့။ဒီလောက်နှိပ်ပေးနေတာတော့မှကြည့်ရတာအကျောင်းနေတင်းနေတဲ့ပုံပဲ။ဝင်ဆောင်က1000ထောင်ကိုနာဆူနာစီကတောင်းရမှာအားနာဖို့ကောင်းတယ်။သူမကအခုတလောပိုင်းပြတ်နေတာလေ။ငါကဒီအလုပ်ကိုအနှံခံစင်းလို့လုပေးနေရတယ်လို့မထင်စေချင်ဘူး။ငါနင်းကိုတစ်ခုလောက်မေးလို့ရမလား။ဟုတ်။နင်းကဘယ်လောက်ရှိပြီလဲ။16မိနစ်ပါ။ဘာ? 16နည်းဟုတ်လား။ နင်ကအလေတန်းចောင်းသားလားဟုတ်ကဲ့ဒုတိယနှစ်ပါငါးတော့အလေတန်းတုံးကအလုံးမလုတ်ဘူးသေးဘူးကျွန်တော်လဲဒီနေ့မှအလို့ဆောက်ဝင်လုတ်တာဂျမ်မိုရီအလုံးဝင်လုတ်တာကငွေစည်းအခက်ခဲចောင်းလို့ခီယိုဆူမီကထင်သွားခဲ့တယ်မင်းပါလို့ဒီမှာအလို့လုတ်နေတာလေဘာလို့လဲဆိုတော့ပတ်စံလုခြင်းလို့ပါအေးငါထင်တဲ့အတိုင်းပဲဟိနောက်ပြီးကျွန်တော်ကចမ်ပေါ်သွားပဲနဲ့အိမ်ပေါ်တဲ့ညားရည်ဆိုရင်အပြင်ထွက်ရတဲ့ခန်းစားချက်ကိုໃຊတယ်ဘာလို့လဲတော့မသိဘူးညက်ပတ်အချိန်ဖြုံးရတာကိုပြောတယ် เออဒီမြို့ကကားကြီးအများကြီးရှိတော့ညပတ်လမ်းရှောက်ရတာအဆင်ပြေတာပေါ့ဟုတ်တယ်ဗျလွန်ခဲ့တဲ့ဆယ်နှစ်တုန်းကညပတ်အပြင်ထွက်ပြီးပေါင်မုံနဲ့ဖက်ရီဝတ်တော့ခဲ့မှုတယ်ဒါနိုင်ငံနာမည်ကိုတီးပြီးပြလာคิโอซูမီလို့တတိစီကကြားထားပါတယ်ကျွန်တော်နာမည်ကရှာမိုရီပါ ငါပါလို့ချောင်းကိုမတော်တာနဲ့ချောင်းတော့ရမှာပြင်လို့ဒါပေမဲ့ကျွန်တော်ကချောင်းမှာဆက်ပြတ်ချောင်းတော့ဖြစ်ခဲ့ပူတယ်ဟုတ်လားဘိုက်တာပေါ့ငါလုတ်ကပြင်မှန်းလို့ဒီကိုရောက်လာခဲ့တာယာမိုရီတို့လည်းစကားကောင်းနေခဲ့ပြီးနာဆူနာကတော့အခန်းထဲမှာဂိန်းဆော့နေခဲ့တယ်တထင်းနဲ့အလုတ်ကလူတွေချောင်းမှာဟန်ဆောင်ပြီးပြုံးပြနေရတာကပြင်မှန်းတယ်ငါနောက်ထပ်မခံစားနိုင်တော့ဘူးကီယိုဆူမီကပြောနေခြင်းနဲ့မြေကြီးနေကြလာတာကြောင့်ယာမိုရီလည်းလန့်သွားခဲ့တယ်ငါနောက်နေ့ချောင်းမတော်ဆင်တော့ဘူးအချိန်တွေလက်ထောက်တော့ကျင်တော့ဘူးကီယိုဆူမီငုံနေတော့သူ့မှာတတိစီကဖုံးဝင်လာတယ်ဂျုံကိုပြန်သွားရမယ်ငါမတော်ရင်ပြန်လာတတ်မှာသိချနေပေးတဲ့အတွက်ကျေးဇူးတင်ပါတယ် ဂျာမိုရီလည်းမင်းပဲကုန်းမတော့ရဘူးဒီမှာအိပ်ရမယ်အန <laughs> ှိတ်ခန္ဓာမပြီးသေးဘူးလို့ပြောလိုက်ပြီးတကားကိုပြေးလိုက်တယ်။ဂျာမိုရီကနာဆူနာကိုလှမ်းခေါ်လိုက်ပြီးနာဆူနာကနှာရဖောက်ပြီးဝင်လာတာကြောင့်ကီယိုဆူမီကလန့်သွားတယ်။နင့်ကူညီလို့တဲ့နာဆူနာသူ့ကိုလုံမသွားစေနဲ့။ကောင်းပြီပြင်းပေါက်ဖွင့်လိုက်။နာဆူနာကကီယိုဆူမီကိုပြင်းပေါက်ကနေပြစ်ချလိုက်တယ်။ဟာပြစ်ချလိုက်တာလားဟာ။ဆောက်ချိုးနေနီးလန်းပဲ။ဟင်။သင်းနဲ။တွမလည်းတေးရတော့မယ်လို့တွေးနေတုန်းဂျာမိုရီရောက်လာပြီးလှမ်းဆွဲလိုက်ကနာဆူနာကနှယာလုံးကိုကဲတင်လိုက်တယ်။ အစင်ပြည့်ရဲ့လာကီအိုစုမီဘလလောက်အစင်ပြည့်မှလည်းအခုလိုလုံးမီးတော့တောင်းမှန်ပါတယ်ငါနင်းကိုပြန်ခွတ်မပေးသိမ့်ဘူးလို့ထင်တယ်ဘာလို့လဲအချောင်းတစ်ခုကြောင့်ငုံနေရရင်အဲ့ဒီအလောက်ကိုဆက်မလုပ်သိမ့်တော့ဘူးနင်ကကလေးပဲရှိသေးတယ်ဒါရီကိုနင်းနားမလဲပါဘူးအဲ့ဒါငါအလုပ်ပဲနင်တို့ကြောင်းလို့မဟုတ်ဘူးအလုတ်ရှင်ကခိုင်းရင်လုပ်ကိုလှုပ်ရတယ်မလုတ်ချင်ရင်တောင်မှဘွာချက်တီအေးတို့ကလုံနေရတယ်ကျွန်တော်ကဗမ်ပိုင်ယာဖြစ်နေတာဟမ်ဘာရီပြောနေတာနဲ နာဆူနာကဗန်ပိုင်ရလေကျွန်တော်ကဗန်ပိုင်ရဖြစ်အောင်လုပ်ပေးမလို့ကျွန်တော်ကကလေးတောင်မို့လို့အလုပ်ကိစ္စကြောင့်နာမလဲပေးမယ်ညဘက်ကြီးကိုဘလိုလုပ်ရှင်ကဆွဲယူထားပြီးဖုန်းဆက်ရတာလေဗန်ပိုင်ရသားဖြစ်သွားရင်အခုလိုဆိုင်ညစ်ဆရာမလို့တော့ဘူးသူ့တို့ဘွားကပြောစရာကောင်းတယ်ခီယိုဆူမီကရာမူရဲ့စကားကိုကြားတော့ထရည်လိုက်တယ်ဒီငါပြောချင်လို့ဗန်ပိုင်ရဖြစ်ချင်တာလားတကယ်ကြောင်တဲ့စိတ်ကူပဲ ဂျာမိုရီကလမ်းထဲကောင်မှာဆက်လိုက်ပြီးခီယိုဆူမီလည်းလိုက်လာခဲ့တယ်။ဒီကန်စားချက်ကိုတတိရပြီးဘာလို့ပျော်စရာကောင်းနေတာလဲဆိုတာအခုလိုလုံရတာပျော်စရာကောင်းတယ်ဆိုပေမယ့်ငါလုံးကိုယ်တော့ပြန်သွားဖို့လိုတယ်။ဒါပေမဲ့အခုလိုပြောင်းအောင်လို့ပြေးလို့ကျဆင်းတင်ပါတယ်။နင်နဲ့ဗမ်ပိုင်ယာဖြတ်လာဖို့မျှော်လင့်ပါတယ်။ငါလည်းဗမ်ပိုင်ယာဖြစ်ဖို့မျှော်လင့်နေတယ်။ဂျာမိုရီကကျွန်တော်သာဗမ်ပိုင်ယာဖြစ်သွားရင်ခီယိုဆူမီကိုဗမ်ပိုင်ယာဖြစ်အောင်လုပ်ပေးမယ်။အဲ့မှာနာဆူနာကလမ်းသွားပြီးခီယိုဆူမီကတော့ပြုံးနေခဲ့တယ်။နင်ကတော့တကယ်ကိုပြောလိုက်တာပဲနော်။ဘာလို့လဲ။နင်တို့ဗမ်ပိုင်ယာဖြစ်ဖို့မထီကြဘဲနဲ့တူကိုသာဗမ်ပိုင်ယာဖြစ်ပြောင်းပေးရင်န ကျအရလို့ရမှာကိုပြောနေတာလားတော်စမ်းမှာအရာအကြီးမပြောစမ်းပါနဲ့ငါကစောချီတဲ့ကောင်ပဲကိစ္စမရှိပါဘူးနင်ကတကယ်ဆောက်ယူပဲနောက်တနေ့ညဖက်ရောက်တော့ရှာမူရီရောက်လာခဲ့ကဒီညဖက်မှာကဲချမလဲလို့나주나နဲ့တိုင်ပင်နေကြပြီးရေကူးကန်ကိုတောက်ဖို့送ပြလိုက်တယ်ရေကူးကန်ကိုရောက်တော့အလန်းစရာတွေကြတဲ့မှာ贈 dwell နေ루니တာကိုထိုင်ကြည့်ရင်나주나ရဲ့ရေကူးကန်ဆုံတဲ့ပုံကိုတွေးနေတော့나주나ကရောက်လာခဲ့တယ်စောင့်နေရတာကြာသွားလား sorry ပါနင်က바ဖြစ်နေတာလေ ဒီကုဝေဆုံနေမှာမဟုတ်ဘူးဒီမှာတွေ့လားငါတို့တစ်ခွာလောက်ကြည့်ကြမလားဒီမှာအကုန်ရတယ်အေးကြည့်စမဲ့လေနာဆူနာကိုတခြားဘဲရီက追နေတာကို追လိုက်ရတယ်ဟိုစော်လေးကလန်းနေနော်အေးမိုက်တယ်ကွာနာဆူနာကဘဲချီတာပဲဗန်ဘိုင်းရီကဆွဲဆောင်မှုရှိတယ်လို့ကြောက်ဘူးတယ်ဟိုင်းချောလီခင်လို့ရလားနာဆူနာကိုဖွန်လာကြောင်နဲ့ဘဲနေပွေကို追လိုက်ရတာကြောင်နှက်သွားခဲတယ်ဘဲကခေါင်းနေလဲဟာ ရှက်နေတာလားနာဆူနာနဲ့စကားကောင်းနေတာကိုတွေးရပြီဘယ်နဲ့ပွေနဲ့လိုက်သွားမလို့လုပ်နေတာကိုကြားတော့လက်ဆွဲပြီးခေါ်လာခဲ့ကနှစ်ယောက်လုံးပြန်လာခဲ့ကြတယ်ညာဘိုင်းရှိကူကန်ကပျောက်เสียမှာမကောင်းဘူးနင်ကအချားသူတွေနဲ့တငယ်ချင်းဖြစ်ဖို့ကြိုးစားနေတာကိုမြင်ရတာကိုလည်းမကြိုက်ဘူးနင်ကရှီကူချက်နေတာလားရှာမိုရီနာဆူနာကနောက်ကနေဖတ်လိုက်ပြီးပြန်တက်သွားခဲ့တယ်ဘာလို့တားလဲဟိုကရှီကူကန်ကိုတွေးလားအေးအဲ့ဒါကငါတို့ချောင်းကွရှီကူကန်ပဲနှစ်ယောက်လုံးရှီကူကန်တွေကိုတိုင်ပင်ပြစ်လိုက်ကြတယ်ပျောက်เสียကောင်းတယ်မလားရှာမိုရီ ဂျာမိုရီကရေပေါ်မှာမျောနေခြင်းနဲ့နာဆူနာရဲ့ပောက်စီတွေကို追လိုက်ရကနာဆူနာကဝင်းရင်ကိုချွတ်လိုက်ပြီး追ဆုတ်လိုက်တယ်အစုံတိကြိရှိ့ပေးခဲ့ကြလို့တကင္းချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်